အောက်တိုဘာလ၃၀ရက်ညစန္ဒနိုင်းလောက်ကမကွေးတိုင်းစောမြို့နယ်အတွင်းကိုစစ်ကောင်စီတပ်ကလေကြောင်းကနေပုံကျဲတိုက်ခိုက်ခဲ့လို့ဆန္ဒနှင့်အရွယ်ကလင်းငယ်တအူအပါဝင်ဒေသခံပြည်သူ၄ဦးထဲအားရရှိသွားကြသလိုလူနေအိမ်တချို့လည်းပျက်စီးသွားခဲ့တယ်လို့သိရပါတယ်။စောမြို့နယ်ထဲကကန်ချောင်းရွာကို ညသကောင်ကြီးစစ်တပ်ကဂျက်ဖိုက်တာနဲ့ပေါင်250ဘုံနှလုံးနဲ့ကျဲချသွားခဲ့တာဖြစ်ပြီးလေယာဉ်ကတဒအူကတက်လာတာလို့စောမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူတအူကပြောပါတယ်။ဒီလေကြောင်းတက်ခိုက်မှုကြောင့်ကန်ချောင်းကျေးရွာကလူနေအိမ်ဆယ်လုံးနီးပါးထိခိုက်ပျက်စီးသွားခဲ့တယ်လို့ဆိုပါတယ်။ပျက်စီးသွားတဲ့အိမ်ဆယ်လုံးထဲမှာ၆လုံးကတော့လူနေလို့မရအောင်လိုအပ်ပ
အသက်အန္တရာယ်ဆွဲရတဲ့အခြေအနေမရှိဘူးလို့စောမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ရဲ့တာဝန်ရှိသူတဦးက GBB ကိုပြောပါတယ်စစ်ကောင်စီတပတ်ကလေးချောင်းကနေထပ်ပြီးတိုက်ခိုက်လာမှဆိုရင်လို့ကန်ချောင်းကျေးရွာအပြင်အနီးနားကျေးရွာတွေကဒေသခံပြည်သူတွေဟာနေရာစွန့်ခွာပြီးဘေးလွတ်ရာကိုရွှေ့ပြောင်းနေကြတယ်လို့လည်းသူကဆက်လက်ပြောပြပါတယ်စစ်ကောင်စီတပ်ဟာပြည်သူတွေနေထိုင်ကြတဲ့ကျေးရွာတွေကိုပိတ်မှတ်ထားပြီးလေကြောင်းကနေတိုက်ခိုက်နေတဲ့အတွက်ပြည်သူတွေအနေနဲ့ဘုံခုကျင်းတွေတူထားကြဖို့အပြင်လေကြောင်းရံကာကွယ်အစီအမံတွေပြုလုပ်ထားကြဖို့သတိပေးတိုက်တွန်းထားတယ်လို့လည်းစောမြွနယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့အစည်းကနေသိရပါတယ်ရှင်